ေးသူဆိုင်လေမဲကောင်နဲ့တောင်သုံးလုံးစော်ကြီးဖော်ဝင်ခြင်းဆိုတဲ့ခမရဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အမောင်တို့ကြည်ကြည်ဆိုးထားတဲ့နေရာတစ်ခုအရန်ကိုအေးပြီးစိတ်နေလောက်အောင်တုံခိုင်းနေတယ်တောင်ကနေပြန်နေတဲ့ခီးခီးကလူငယ်ကလည်းတော်တော်ကြီးတွေရလို့ရညာဖြန်လို့ရှာဖို့နေတော့နှင်းတွေကအုပ်ဆိုင်လာခဲ့ပြန်တယ်။သူရနှင်းပေါက်တွေကိုဖျက်ရွက်နဲ့ခံပြီးတော့ဟုတ်ကဲ့ဆရာဒီလိုပြောပြီးတော့ပေါင်လေးလောက်ရှိတဲ့အင်ပင်ကအရွက်သုံးလေးရွက်ချိုးကနှင်းပေါက်တွေကိုခံတယ်။ဒီချိန်မှာဘိုးသားအနေအဝတ်ဆက်ထားတဲ့ပုပ်ကူကအနာကိုရောက်လာတယ်။ဟေးမေကောင်တိတ်ထီဝင်ဈေးတော်ကိုတောက်အေးပညာကျန်တာကိုယူမလားကျုပ်ကိုပြင်ရင်အသိရတော့ပါကဘာမင်းမောင်မေအောင်ဝန်ဆောင်နေပြီလို့လည်းမသိဘူးဘသူနဲ့ပြမလည်းမသိဘူးလားဒီမှာဒီချက်ကိုစစ်ဖို့ပဲမေရောမေကောင်းပါပြီဟုတ်ကဲ့ဘာဆောင်ကြီးဒါတော့ကိုဘာပညာသင်ပေးမှလဲဆိုတာသိခွင့်ရမှာပါလိမ္မာပါနဲ့ပါခင်ကိုယ်အဘသိပြီပါကအင်းစမပညာပဲလူလေးကြီးညာယူမှာရမှာတည်းဘလို့လဲနေမလားဟုတ်ကဲ့တားတော့ကဘာပြန်လုပ်ပေးရမှာလဲပါအေးကိုယ်အဘဖွင့်ဝင်တာကိုလူလေးကစောင့်ပြုံမယ်ဒါနဲ့ပါတားတော့မရှင်းလို့တခုလောက်မေးလို့ရမလားအထက်ဆရာတွေအများကြီးရှိတာဘာလို့တားတော့ကိုရေးရတာလဲအဘတော်ကတွေ့ရလို့ကိုကူညီတောင်းလို့မရဘူးလေကိုနဲ့ရေးဆက်ပါတဲ့သူကိုပဲအကူညီတောင်းရတာအဲ့ဒါကလည်းအချက်၃ချက်နဲ့ခိုင်းပါရမယ်နံပါတ်၁ချက်ကပထမဆက်ပါရမယ်နံပါတ်၂ကရိုးသားတဲ့လူဖြစ်ရမယ်နံပါတ်၃ကပညာယူထားသူလည်းဖြစ်ရမယ်အဲ့ဒီ၃ချက်နဲ့ခိုင်းရင်တော့ရပြီအချက်ကစုစုပေါင်း9ချက်ရှိတယ်လို့လေဟုတ်ကဲ့ပါဒါဆိုတားတော့ကအခုအဘပြောတဲ့အချက်ထဲမှာပါတယ်လို့လူရင်းကိုပြောတာပေါ့နော်အဘ။အေးတော်တော်လေးကိုပြည်တယ်။လူလေးကအင်းပညာမှာဆရာဆိုအဖြစ်ပေါ့မြောက်အောင်မြင်မယ်။ကဲအခုကတည်းကအဘနာမည်ပေးလိုက်မယ်။အဲပိုင်လေးမောင်ရွှေတို့လို့ခေါ်တင်စေ။ဟုတ်ကဲ့ပါ။ဟိုကတားတော်ရဲ့ဆရာတွေကရော။သူတို့ကိုလည်းအဘပြောပါမယ်။ကဲမောင်မဲကမင်းတို့လည်းငါ့ကိုကူညီနိုင်မလား။မင်းတို့အတွက်မနစ်နာစေရဘူး။ငါဖိုးဝင်တာအောင်သွားခဲ့ရင်မင်းတို့တွေလည်းကုသရမှာပါငါလည်းမင်းတို့ကိုကုပြပေးမယ်ဘာတို့တို့ပြောလို့ရှိမှရှိတာကိုမိုင်းလေးလေးပို့လို့ပါအခုကိုတို့တို့မနေ့ပြန်နေလေကနေစပြီးငါစမယ်ရော့စိတ်လုံးယူထားလူလေးရှိတို့စိတ်လုံးတစ်လုံးကြရင်ကြလုံးတတာမိုးရွာတဲ့အချိန်ပဲနော်ဟုတ်ကဲ့ပါစောကြီးတွေပုံနေတဲ့အချိန်မှာရိုးသွင်းကနေအသာလုံးတင်ကိုပြောင်းသွားတတ်ကြတယ်ဒီချိန်မှာအနားမှာရှိတဲ့လူကသတိလက်လွတ်ဖြစ်သွားရင်ဘေးနာပုံဝင်ချင်မှရှိတဲ့တော်ရက်တိရစ္ဆာန်တွေကိုအရန်ကိုကြွားရတယ်ဆေးတွေမအောင်ပါကအသာလုံးဖြစ်ကနေရိုးသွင်းကိုပြန်ပြောင်းလို့မရတော့ဘူးပညာယူထားသူဖြစ်ပေမဲ့အရာရာပေါ်ဆခဲ့ရင်တော့ဖြစ်တတ်ကြတယ်ဒါကြောင့်ဇော်ကြီးတွေကတော်ရုံဆရာတွေကိုအကူအညီမတောင်းတဘူးအချိန်ကြာရောက်လာရင်မလို့လူငယ်သုံးယောက်ကအန္တရာယ်တွေကိုတားဆီးနိုင်ဖို့အတွက်တောင်းရင်ကိုစီယူပါဈေးတွေအထက်ချရင်ဘောသားတယောက်ကိုဝယ်ဆန်တာတဲ့ပုဂ္ဂိုလ်ကလည်းရေးစင်းမြောင်းလေးနားမှာတမလင်ကိုချိတ်ထားပြီးအသားတော်တွေကိုပြောင်းသွားတယ်အရာရာတိတ်ဆိတ်နေတော်ကြီးမှာအရန်ကို6-6ဝယ်ကောင်းပြီးလူငယ်သုံးယောက်ကတော့ဘာကိုမှဂရုမဆိုင်ပဲသာသမျှရန်ကိုတာစီမဟန်ပြုတ်နေသူရအပြင်းစီးဟုတ်ကဲ့ဆရာဆရာကျုပ်ကတီတောင်မွေးကိုဘယ်လိုလုပ်ရမလဲတိတ်ထားလိုက်အရေးကြုံလာလိမ့်မယ်မင်းကအဘအတွက်ပဲပို့ငါတို့ဒီမှာရှိနေမယ်ဟုတ်ကဲ့ဆရာပထမဆေးလုံးကိုရေမောင်းဝမှာထားခဲ့တာတုံးလေးမြောက်တဲ့နေ့မှာတော့ကောင်းကင်ဘော်ကမိုးသားတိတ်လေးတွေကတရေရေနဲ့မှောင်ဝဲသွားတယ်ဒီမှာ
ဘောပေါက်ငလေးပြေးပြေးချလာပြီးဘိုးလေးကတော့လည်းပထမချိန်မှာခက်ခဲမရှိပါနဲ့။တော့ပြန်ခဲ့ပြီးဘိုးရပင်နောက်သူ့ရဲ့ညီအစ်ကိုတော့လာကအနှွေးတက်ကိုပြေးခဲ့တယ်။ဒီကမှာအရာရာတိတ်ဆိတ်နေတော့တွင်ကနေ၆ကက်ကက်ရေတန်းနဲ့တက်ပေါ်လာတယ်။ဒီလိုတက်ပေါ်လာပြီးဒီပဲနေထဲမှာပဲတရေတပတ်ကြီးခြားထားတဲ့စီတွေကိုထိုးပေါက်ပါဝင်ရပေးတယ်။ခြားထားတဲ့စီတွေကရွှေရောင်တစ်ပိတ်ပိတ်တောင်းနေပြီးစီတွေကိုထိုးပေါက်ဝင်နေတဲ့တရေတပတ်ကြီးကမိဟုံးတောင်းပြီးတော့ပြာကျသွားတာတွေ့ရတယ်။ဒီကမှာလူတယောက်ရောက်လာပြီးတော့စကားပြောတယ်။မင်းတို့ကအတော်စွန့်နေတယ်ဗောဟုတ်လား။ငါအကြောင်းတိကျသေးတာပေါ့ကွာဟဲ့လာလီဟဲ့ငါဟဲ့ဘလူးဒီလိုရေရွပြီးတော့လက်ထဲမှာတင်မို့ဖြစ်လွှဲပြီးတော့ရချလိုက်ရလုံးဆိုတဲ့အတန်းနဲ့တူတူဘလူးတပါဘလောက်ဝိမတ်မတိအောင်လွှဲဆက်သွားတယ်ဒီခါမှပဲမိုးကောင်းကင်မှာမိုးထင်းထင်းပြီးတော့မိုးရီရောချလာတယ်ရွှေတို့တတိထားဒါပြီးနောက်ဆုံးကျင်မယ်နော်စောနာကအကောင်ကဘာမှမဟုတ်သေးဘူးတို့အထက်မှာဆရာရှိတယ်။တတိတာထားကြ။ဟုတ်ကဲ့ဆရာ။ကျုပ်တခုတော့ပြောလို့ရမလား။အေးပြောလေ။မင်းဘာပြောမလို့လဲ။ကျုပ်မသိဘူး။သူကဘာလို့ကျုပ်ကိုတောင်းမွေပေးခံရလဲဆိုတာပဲ။ဒါဆိုငါမင်းကိုပြန်မေးရမယ်။ဟုတ်ကဲ့မေးပါဆရာ။မင်းနဲ့စကားပြောတော့ငါသူဘာပြောခဲ့လဲ။ပဋ္ဌာန်းဆက်တို့ရေဆက်တို့ပါခဲ့တယ်လို့ပြောတယ်မဟုတ်လားရှင်တို့။ဟုတ်တယ်လေဆရာ။ဒါဆိုဆရာပြောချင်တာကသူ့နဲ့ဘွားတကူကမှတော်ဆက်ခဲ့လို့ဟုတ်လားဟုတ်တယ်ရှင်တို့မင်းရဲ့ရှိဖြစ်မရဘူးတော့သူပြောသွားသေးတာပဲမင်းတို့အရင်ကကုန်နေကြိုးစားတော့ပါဟုတ်ကဲ့ဆရာသူပြောပြီဆရာရဲ့ရက်ကကောင်းလွန်သွားခဲ့တယ်ဒီကမှလည်းဒီကမှလည်းဆရာမင်းဒီစီးကိုတာဝန်ယူလိုက်ငါအပြင်ထွက်မှရတော့မယ်။ကဲရွှေတို့မင်းကနေနာကနေစီချပြီးတတိထားအရေးကြောင်ရင်တော့တောင်းပွေဖို့တော့ဟုတ်ကဲ့ဆရာမင်းကလည်းသူရကိုဖျားချင်းပြီးပြီးပထမစီတာကိုကတ်သွားပြီးပေါင်းရမကောပေါ်ကြီးကအမိတ်ပြန်မလို့လုံနေတော့တတိယသွားပြီးတော့တခါလှမ်းတော့တယ်ရွှေတို့စိတ်တလုံးကိုထတ်ချထားလိုက်တော့ဟုတ်ကဲ့ဆရာမဲကောင်တယောက်စိတ်ထဲမှာမတင်ကြတာကြောင့်အမိတ်ပြန်လိုက်တယ်ပွင့်တော်မူပြီးတော့ဖျားလေးဆိုမိတ်အထက်ဆရာကြီးတည်းရဲ့မိတ်ငါရဲ့မိတ်နှုတ်ဆက်တားဆီးနေတဲ့မိစ္ဆာငါရှိ့ကိုအခုရောက်စမ်းအမိတ်မနာခင်ရင်သာသနာဆောင်နာမည်တွေစွဲချစမ်းမဲကောင်မှစိတ်မရှိပဲအမိတ်ကံကိုခောက်မှလည်းပြန်နေအတော်ကြတယ်တောင်မှတိမက်ကကအနာကိုရောက်လာတဲ့ညာတခုကိုမဲကောင်တယောက်ဆူဆိုင်ပြီးကြည့်တယ်ဟာဘာကြီးတော့ဟာမဲကောင်တယောက်ရေရွတ်နေတော့သူရနဲ့ရွှေတို့ကလည်းအံ့ဩနေတယ်။အဲဒီကကလူခန္ဓာကိုယ်မှာအတောင်ပံသိမ့်ငှနှုတ်ပြီးကြက်ချရာပုံနဲ့ရောက်လာတယ်။မင်းကဘာကောင်းလဲ။ဟမ်။သိကျင်လို့လား။မင်းကဘာတူလဲ။ဘာလို့နှောက်ရရတာလဲ။ငါကသိမ့်နာရာစာကလုံးမင်းမေ။သူ့ကိုငါတက်ချင်လို့။ဟာ။အကြောင်းရင်းမရှိပဲတက်လို့ရမလား။သာသနာပြုတ်နေတဲ့သူကိုမင်းထိနိုင်မှမထင်နဲ့။အမေပြောမင်းကိုဘသူခိုင်းတာလဲ။ဘောမင်းကတကယ်မတော့မင်းကိုမှတမရမယ်။မင်းရှိတဲ့တဏှာနဲ့လာရမယ်။ရွှေတို့ရဲ့လက်ကနေတောင်မွေတစ်ချောင်းထွက်သွားပြီးပန်းကလဲတယ်လို့လဲပြီးတော့လာသမျှနေလူကြီးစီကိုတားစီတယ်။ဆရာဘလို့ဖြစ်တာလဲဗျကျုပ်လက်ထက်ကနေရုတ်တရက်ထွက်သွားတာအေးလူကနေပြီပဲပညာကမနေဘူးလေကွာသူ့ရဲ့ပညာတချို့တော့ကတောင်မိုးထဲမှာရှိနေတယ်ဒါကြောင့်အရေးကြောင့်လာရင်သူ့ဘာသာတူကောက်ခွေတာမင်းကလည်းသူ့တပည့်ဖြစ်သွားပြီလေဟုတ်ကဲ့ဆရာပညာဆိုင်ရာပုံကိုယ်တွေတကောင်သားကိုရိုက်ချလိုက်ကြစမ်းအားဆိုတဲ့တန်းနဲ့တူတူကောင်းကင်ဘုံကနေလင်းနှံ့တွေထွက်ပေါ်လာတယ်ဒီလိုထွက်ပေါ်ပြီးခဏကြာမှအယောင်မှာတောက်တောက်နဲ့နှစ်နှစ်ပါးရောက်ရှိလာပြီးဒီကမှသူရကဒုတော့ကအယူသိပြုတ်လိုက်တာကိုမဲကောင်နဲ့ဖီလိုမြောက်က
ရည်ကြည်နေကြတယ်။သူရဒီတဲ့နှမကိုဘယ်လိုနဲ့သူဖြစ်လို့မင်းကဒူးထောင်ဖားသားနေရတာလဲ။တရားဒီဘက်ကတို့တို့နတ်ဘလူးတွေကိုအထုတ်တယ်။ကို့ဝရနမင်းကြီးပါ။အသိနမင်းကျုပ်ကိုခွင့်လို့ပါနမင်းပြည့်ရစုံနဲ့မဲခေါင်တရားဒူးထောက်ပြီးတော့ခေါင်းငုံလိုက်တယ်။ချက်ချင်းဆိုတယ်လို့ကို့ဝရနမင်းကြီးရွှေတာကိုတစ်ချိန်ထဲမှာတွေ့လိုက်ရတယ်။အသိဒူးမထောက်ပါနဲ့ကျုပ်တို့ကအစွမ်းတတိပဲရှိတာဘုံကံမရှိဘူးထားပါဒူးမထောက်ပါနဲ့ကောင်းပါပြီအတင်းနမင်းတို့ဘယ်အကြောင်းကြောင့်လာရလဲတိတ်နားရတာကလုံးကိုလာရောက်ဆုံးမှချင်းဖြစ်တယ်အတင်းသားတို့ရဲ့တာဝန်ထားပါကောင်းပါပြီအတင်းနမင်းတစ်ပတ်ကိုလက်ထွက်သွားတဲ့နန္ဒပါကအောင်းငင်ဘုရားနဲ့ပေါင်းပုံပြောချလာတယ်ကလုံးမင်းကိုအပြစ်ဒဏ်ပေးဖို့အတွက်ဆုံးမနေကြတယ်မကြလိုက်အဆွေတော်ဒုရိယနမင်းနမေနဘာပြန်သွားပြီးတဲ့နောက်ကောင်းကင်ဘုံကနေမိုးသားတွေရွာချလာတယ်။စိတ်တလုံးကနေအောင်မြင်သွားတဲ့ပြင်းပြောက်သွားတယ်။ဒီချိန်မှာမိုးဆိုတဲ့တန်တဲ့တူအသားတော့ကမိခိုးတွေထလာတယ်။မိခိုးတွေပျောက်ကွယ်သွားတဲ့ချိန်မှာတော့လက်ပတ်ကြီးရကြည့်နေတယ်။တောင်းတုံးလို့ဆိုချင်လို့တွေ့ရတယ်။ကဲရွှေတို့အဘာနာလာကွယ်သွားကြရအောင်။ဟုတ်ကဲ့ပါ။ကဲမဲခေါင်လူလေးမင်းကိုတော့ဘာကအဲစမတစ်ခွက်ကိုကြည့်မိခဲ့မယ်။လူလေးအသုံးပြုကျင်တဲ့ခါမှာတုံနိုင်တယ်။ဇော်ကြီးတစ်ပါးနဲ့လူတစ်ယောက်လည်းကောင်းကင်ဘုံကိုတက်သွားတယ်။ကျန်တဲ့နှစ်ယောက်နဲ့ဂလုံးမင်းတို့လည်းနောက်ထပ်ရွာလေးစီဖို့လိုက်ကူညီပေးဖို့အတွက်ခရီးစားတဲ့လူမှသွားကြပါလိမ့်။ဒီမှာလည်းကျွန်တော်တင်ဆက်ပေးခဲ့တဲ့ကံမြတ်ကလန်ပြီးဆုံးပါပြီ။နာတော်ရဆင်းတို့ချစ်ပရိသတ်ကြီးလည်းဆေးချနာခြင်းကိုယ်ချမ်းမှခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာ။